มิงละบาตาอันนี้ก็นำมาเล่นนะไม่สบายบ่มาไม่ยิ่งเยอะจะมานำมาดอมามาอีบ่อันนี้นำมาดอมาอีบ่อันนี้นำมาดอซานด้วยบ่อันนี้เราคุณเราเล่นสิลูกกันสิบวัยชินีทุกอย่างสิบวัยชินีอะไรก็ลูกกูเล่นสิลูกซานี่เราจะเด็ดเด็ดไปเส้นมาเปียกอยู่ประตูมาเล่นกันสิบวัยลงมาดีนะสิบวัยชินีทุกอย่างสิบวัยชินีอะไรลูกไปบ่เส้นมาเปียกยาวเลย ยาวไรซาไรยูยาเลยยูยาเลยตีเลยยูสลายเสียสลายน้องก็ตีไรบ่เส้นมาเปียกอยู่ตลอดดีกูเป็นกาลามาตายกินนะดีกูเป็นพี่น้องมันเช่นเนี้ยกูเป็นพี่ดอกบัวสัวละบ่กูเป็นพี่กันเนี้ยเช่นเนี้ยสัวละเลยกูเป็นพี่ดอกบัวสัวละบ่กูดีละสัวบัวสัวเลยเช่นเนี้ยดอกบัวสัวละดีละสัวยังเวรียมาซะตัวโตเช่นเนี้ยสัวละตัวมังกร ดีสันเลยพี่ดีสันเลยโอ้แบบว่าได้อะไรโอ้แบบโอ้พี่โอ้พี่พี่แกอะไรเส้นไม่ได้ดีละโซว่าตรงซีวายอะกองลงกองลงบอลไทยกองลงช่องไล่แม่ส่งกองเดาข่ายกูเดียวเดียวมาหูกองเดาข่ายช่วยชี้เดียวดูแบบชี้ได้หาอะไรเปลี่ยนไปได้ชูได้ยาวหน่อยอะไรเนี่ยเส้นเดียวมันเปลี่ยวเส้นมันเปลี่ยวช่วยเปลี่ยนเนี่ยช่วยเดียวข้าจะรับดูแบบใส่ยาดูเดียวกองลงซีวายแบบมันเปลี่ยนดูเดียวจะมาอีกมะกาวอะไรเช่น เว้ยยี่จังมาเลยป้านายเนาะตัวก็ยาวด้านนี้เนาะสีไว้เดี๋ยวมะกาวไอ้มีตาดูแลเส้นมาเปียกสีไว้มะกาวที่สีไว้ที่คู่มะกาวเนาะอาลูกเส้นมาเปียกเลยมีตาดูมาเลยเส้นมาเปียกจะมาไอ้เดี๋ยวมะกาวจีงเดี๋ยวกองซาได้ยังส่งเอาส่งเอามาเส้นมาเปียกแต่ตอนแม่ยาดีลูกแค่เด็กเชี่ยวเด็กเนี่ยโบโซวาเลยเด็กเนี่ยแค่เด็กชี้เนี่ยโบโซวาเลยที่ร้านตัวโบโซเลยอากูเขาว่าพาตัญญาตันเนี่ยจะไปยอกอะไรตัวละพี่ตัวที่ยาทำมาตัวยา
ဘလိုမျိုးတွေကြော်ပြက်လဲဆိုတော့အန်တီတို့ကသူများရံငွေပိုင်မရှိတော့ချိငါရောင်းရတယ်လေအဲ့တော့ချိငါရောင်းတော့ညနေအတွန်းချိမနေ့မိုးလင်းပြန်ပေးလိုတဲ့ခါလဲလိုပေါ့ပြေးတဲ့ခါလဲပြေးပေါ့အတွင်းနေသွင်းနေယူရတဲ့ခါကျတော့သွင်းပေါ့ဒါမျိုးတွေနဲ့အန်တီတို့ကဒီလိုမျိုးအခုလောလောဆယ်လက်ရှိမှာလှောက်ရှားနေရတာဒီအလုတ်ကိုပြောအနေငမပြောဒီလိုပဲလေပြောပြီးပါပြီပြောလိုက်လေနေ့နေအကြောင်းပဲမင်းပါလေကောလာဒီလိုပဲလေအခုတော်တော်များသားရဲ့အခုတို့ဒီတို့ဒီမျက်နှာဈေးထဲမှာတို့တန်းငါတဲ့တွေအကုန်လုံးကရှိတယ်ပေါ့တရားမှအစင်မရှိတဲ့အတွက်ကိုတို့ဈေးရနေပြီးတော့ခိုးဘက်ဈေးတွေပောက်ပွားတဲ့အတွက်ကိုတို့ဒီဈေးကြီးပင်မာကြီးကတို့ဈေးထဲမှာလူမရှိတဲ့အတွက်အယောင်းဝယ်တွေဆိုတာလည်းမရှိဘူးဝယ်သူဆိုတာလည်းဟိုပြန်ကြဓာတ်မဲ့ကိုလည်းသွားတာများတယ်အန်တီတို့ဈေးထဲတွင်းတဲ့ကိုလည်းတိတ်မဝင်ကြဘူးဝယ်သူတွေကအဲ့ဒါတွေအကြောင်းလဲအယောင်းဝယ်သူဒုက္ခရောက်တယ်ဝယ်သူမလာတော့သိတယ်မလားအယောင်းဝယ်မရှိတဲ့ခါကျတော့ကိုဒုက္ခရောက်တာပေါ့အခွန်ကတွေကုန်ဆောင်ရတာလေဟုတ်တယ်မလားအဲ့တော့ကိုအဆင်မပြေဘူးစီပင်ကလည်းသူ့အနေနဲ့သူကတော့ထိန်းချုပ်တာပဲစီပင်ကရှေ့ရဖမ်းသူကနောက်ကချရောက်တာပဲလာဖမ်းတဲ့သူကသူ့အလုပ်ကိုတော့သူအချိန်နဲ့တော့သူဆောင်ရွက်တာပဲလေဆောင်ရွက်ပြီးတော့ကောင်းလားလို့မဟုတ်စီမင်းဥပဒေမတော်ပြောရမှာလေဒီမှာဈေး20ဖြစ်သွားတဲ့အတွက်ဟုတ်မှာသူပြောနေတယ်လေဈေး20ဟိုဈေးဆိုတာရောက်ွက်မှာဈေးပဲရှိရမှာ20ဖြစ်တဲ့အတွက်ဒုက္ခရောက်တယ်အဲ့20ဖြစ်တဲ့ပြင်ကိုဗျာကြပါထက်ပေါ်လာတော့ပို့ပြီးအဆင်မပြေတာစီပင်မကောင်းလို့လည်းမဟုတ်စီပင်ဥပဒေလည်းကောင်းတယ်ကောင်းတယ်ဒါပေမဲ့ဘလို့ဖြစ်သွားတော့ဈေးတွေကရှေ့မှာ5ယောက်လောက်ကစီပင်ဥက္ကဋ္ဌ10ယောက်လောက်ဖမ်းနောက်ကဈေးတွေကရောင်း20ယောက်ကချရောင်းကြတာအဲ့လိုမျိုးလာဖမ်းရင်သိနေပြီပြန်ချရောင်းတယ်အဲ့တော့ကြောင့်ဘလို့ပို့ပြီးတင်းတင်းမတ်မတ်လုပ်တော့ပို့ကောင်းတယ်မင်္ဂလာပါရှင်အောင်မြင်စေတနာကုမ္ပဏီလစ်မိတက်မှကြိုဆိုပါတယ်ရှင်HME လောကမှာအယောင်းအဝယ်ငါစတာတွေကိုယုံကြည်စိတ်ချစွာအနံ့နိုင်ပြီးစိတ်ချမ်းသာမှုပြေဝပြန်လည်ရရှိစေမှာကျမတို့ရဲ့အောင်မြင်စေတနာကုမ္ပဏီလစ်မိတက်ပဲဖြစ်ပါတယ်ရှင်ရေထဲပြူနာစိတ်ချမ်းသာအောင်မြေစေတနာနဲ့ဆက်သွယ်ပါဒီကိုပြဖြစ်ရတဲ့ထဲမှာဒီပညာသေးသေးတွေအကြောင်းလဲဒီစီးပွားရပူဆိုးရပူဆိုးတာပေါ့သားရသူကလည်းအဆင်မပြေတော့သူကလည်းသူကဘယ်လိုဖြစ်သွားလဲဆိုတော့အလုတ်မရှိတော့ဒီဈေးပဲရောင်းချကြတာလေအဲ့လိုမျိုးပူဆိုးရတာပေါ့အလုတ်တွေကပိတ်ကြတယ်နားကြတယ်မလားနားတော့ဈေးရောင်းတယ်ဘလောက်မြက်မြက်ပေါ့9000မြက်မြက်1000မြက်မြက်ပေါ့ဈေးတယ်ပေါ်ပါဈေးတယ်ပေါ်ပါတော့မရောင်းကောင်းတော့ဘူးပေါ့အဲ့လိုပုံစံဟိုဒီသားသူရှင်ဒီသားသူကြောင်းနေတယ်ပြောပြတယ်ဒီသားသူကြောင်းတယ်ဒီသားသူကဘာလို့ကြောင်းဒီသားသူကလည်းရောက်ရှိတယ်ဒီသားသူ၄ယောက်သားသမီး၂ယောက်ခင်မောကဘာလုပ်နေလဲခင်မောကတော့ကားမောင်းတယ်အခုလောတယ်မမောင်းဘူး
ไอ้เมียกูโดมาลุงนาดิไปไล่ปูเนี่ยตามาเมาปลายจะเลิกเด็ดตาเล่นเนี่ยตะมีเนี่ยเลิกเลิกเด็ดงอมีตุ๊กแกเมียกูอันนี้จองเนี่ยตุ๊กแกอยู่ตุ๊กแกเลยตุ๊กแกอันนี้จองเปียวอ่ะเนาะอันจองไม่เปียวเนาะฮะอันนี้อันนี้ด้วยมีตาสุ6หยกชื่อตลอดเสร็จแล้วไอ้หนองเตย2หยกชื่อလက်ရှိရတော့အငယ်လေးနဲ့အန်တီနဲ့ယောက်ျားတော့ကြွယ်သွားပြီ။လောလောဆယ်တော့အန်တီနဲ့အခုလက်ရှိတားလေးနဲ့သမီးလေးတင်တယောက်ရှိတယ်ပေါ့။အခုလောလောဆယ်တော့ဒီပေါ့နော်။ခင်မမရှိတဲ့အချိန်မှာဒီမိသားစုဥဆောင်ရတဲ့အချိန်မှာကျုံတွေ့ရအခက်အခဲတွေအန်တီကိုယ်တိုင်ဥဆောင်ပြီးတော့ဒီဘာရှာတယ်ဒီဘာအဆင်မပြေတဲ့ခါမှာကျုံတွေ့ရတဲ့အခက်အခဲအဲ့လိုမျိုးတွေဖြစ်လာတဲ့အခါမှာအန်တီနေနေဘယ်လိုစိတ်ကပ်ပြီးဘယ်လိုအရာတွေချုပ်ဖြတ်လဲလို့ကြားရတယ်။ဒီလိုပဲစိတ်ဆင်းရဲကိုဆင်းရဲနဲ့ပဲဒီလိုပဲကိုမိသားစုကိုထိန်ချောင်းပြီးတော့ဒီစီဝိုင်းလောကထဲမှာပဲကြော်ဖြတ်မှာကိုလုံးမကိုစားရမှာလေအဲ့တော့ဒီသားသမီးတွေကိုအန်တီပဲချာကျွေးနေရတာပေါ့အန်တီရောက်ကြပါဗျာအန်တီရသားသမီး5ယောက်5ယောက်တယောက်ကတော့အိမ်အောင်ကြောက်4ယောက်လည်းရှိရှိသားကြီးကတော့ဗန်မာလောက်တယ်ဗန်မာလောက်တာတော့6နှစ်လောက်ရှိတယ်တရားပရိဗန်မာလောက်တယ်သူကတော့သားယောက်ျားလေးဆိုတော့ရတော့ဒီလိုပဲအနေပပပေးပေါ့သားရဲ့ကျန်တာအန်တီယောက်ျားလည်းလောက်ရှိပါတယ်အန်တီကအကြောင်းသားတွေရှိတော့မပြေလဲတာเจ้าว่าแล้วเสร็จแล้วเจ้าก็ตะมี้เลี้ยงอ่ะแล้ว4นิดสิพี่จ้ะ3นิดสิพี่จ้ะจูชินก็อยู่โหดเนี่ยมาจูชินอ่ะตะเผ็ดกูบลาบลาไปอ่ะมันก็ตะเผ็ดตะเผ็ดหลุดตัวไปอ่ะสิไม่เปียกว่าตาเอมีตาทุกสุ9รอบ10รอบสิดอกจ้าหลุดแล้วก็บลาอย่ามากล้าหมองน่ะละน่ะไปมั้ยละน่ะได้อ่ะคล้ายจูชินก็เนี่ยไม่พูดว่าสิมีตาทุกสุมาตะเนกงฉုံไล่มั้ยสิอัศตะตางกวยไม่สิโมลิ้นโมโมไม่ฉုံโมลิ้นอ่ะเหมโมฉုံที่อเนต้องตะตางกวยသားသမီး9ယောက်တရားကိုတထောင်မှမဟုတ်ဘူးပြောင်း5000ရှိတယ်ခင်ဗျဒီကလေးတထောင်ကဘာမှစားလို့မရတထောင်ဆိုတာဟိုနားဒီနားသွားတယ်နော်ကလေးတွေဘာမှလုပ်လို့မရအဲ့ဒါတော့မှချွတ်တာချွေတာပြီးတော့ပေးတာအောင်အဲ့လိုတလေတလားတနေ့ကိုသသောင်းခွဲရှိမှမိုးလင်းဆိုရင်မိုးချုပ်အဲ့သသောင်းခွဲဆိုရင်လနဲ့ချုပ်တယ်တလားကို4သိန်းခွဲရှိတယ်တလားတနေ့ကိုဈေးမှာအကျွေးစားတာတလားကို6သိန်းလောက်ရှိတယ်တနေ့3000လောက်ရှိတယ်တနေ့ကို4000ခွဲ5000လောက်ရှိမှအဆင်ပြေတယ်အဲ့လို4000ဝက်5000အတီးတော့ရောင်းတာမမြတ်ဘူးလေအစ1000ကျော်1000မြတ်ဖို့တာအခုမနေရောင်းတော့တလားတလားသာစဉ်းစားယူအကျွေးတွေတင်ကျွေးတင်တော့အတီးကစိတ်ညစ်ရစိတ်ညစ်ရတော့ဘာဖြစ်သွားလဲဆိုကျွေးတော့ရှိတယ်စီးကျိုစီးကျိုရှိတယ်စီးကျိုအခါကျရရင်တက်သွားဈေးရောင်းတော့တောင်းလုံးလဲအဲ့ဒီလောက်ဖြစ်သွားဟိုကလည်းကိုသားသမီးလေးကြားတယ်ဈေးရောင်းခိုင်းမဲ့နေအောင်မရောင်းခိုင်းချင်အဲ့လိုမျိုးပြောမဲ့ဆိုရင်သားရဲ့တော်တော်များများကတော့မပြေလဲကြတာများတယ်လက်လောက်လက်စားသားများတမားကတော့အခုချီးတယ်မနဲ့မိုးလင်းဖြည့်ရှင်းရတယ်အရင်မှကိုပိုင်အရင်မှမရှိတာဟုတ်။အများကြီးချီးပြီးငါပြီးတော့မှဈေးရောင်းရတာဆိုတော့မချီးလို့လည်းမရဘူးလေ။အဲ့တော့တမအားဇီဝတိုးဆိုတာအခုကမရှိတော့ဘူး။မတရားတို့တွေပဲရှိတယ်။အဲ့တော့အဲ့ဒီမတရားတို့နဲ့ချီးပြီးတော့မနဲ့မိုးလင်းဈေးထွက်ဖို့ချီးပြီးတော့ရောင်းရတယ်။အဲ့ဒါဆိုတော့မထင်ပါဘူး။စနစ်ကြောက်လို့အန်ဒီတို့ကမဖြစ်ဘူး။ဘာဖြစ်လို့လဲဒီကပ်ဘဲပေါ့။ယောဂဆိုးနေကြောက်ပေါ့။အခုရေတွေကြီးရဒုက္ခရောက်ကြတယ်။ဟုတ်ကိုပြီးယောဂဖြစ်တယ်ဒီကဆိုးတဲ့ကြောင့်လို့ပဲအမားတို့ကတော့ဒါတွေကကဘာပေးရမယ်ဒါတွေကဆိုးရကြောင့်ဆိုးရကြောင့်မဟုတ်ဟုတ်တယ်မလားအမေကကောင်းတာလောက်တာကောင်းတာလောက်တာကောင်းတာပဲဖြစ်မယ်ဒီလက်ရှိဆိုးရပါမှာအပြည့်ဝယုံကြည်တယ်ယုံကြည်တယ်ယုံကြည်ပြီးသားဟောတော့88တဲ့ကယုံကြည်အမေတို့ကမလောက်ပဲဒုက္ခရောက်ရောက်အမေကအမေပဲရှင်းလေးလုံးတဲ့ကယုံကြည်တယ်တိတ်တိတ်မှအမေရှိမှလုံကြုံပါလေအမေပဲအမေတို့ကတော့ဘာဖြစ်လဲအဲ့တော့အမားတို့ကမညာဒီဆိုးရကိုပိုကြိုက်တယ်ကြိုက်တယ်အမေသူဖေမရှိလဲဖြစ်တယ်လို့အဖေမရှိတဲ့သူကဖြစ်တယ်ဘာဖြစ်လဲအမေနဲ့တင်လုံးကြုံတယ်အဲ့ဒီတော့ပြောပြမယ်အဖေတွေကဘလောက်ပဲပေးပါစေအမေရှိမှအိမ်တွေကလုံးကြုံတာကို့မှာသမီးလေးတွေရှိရင်မအေးရှိမှဖြစ်မယ်သားလေးတွေဆိုတော့လမ်းမမအောင်မအေးရှိမှဖြစ်မယ်အန်ဒီတော့မရှိပြင်မဲ့သားသမီးတွေကိုကြောင်းထားတယ်ပညာတော်ပညာတော်ထားအန်ဒီသားလေးဆိုလဲဒါဆယ်တန်းအောင်မီဒီယာဘန်မာလောက်တာ6နှစ်ရှိသွားအစင်တစင်တတ်သွားတရားပြီးဘန်မာလောက်ခေကောကမိန်းမသားတွေဥဆောင်တဲ့ခေအဲကြောင့်မို့အမေတို့ကလေအခုဒုက္ခရောက်တယ်နော်အမေတို့ချီးရတခါကျမိုးချောက်မှာကြောက်ရတဲ့မိန်းမနဲ့ရှင်ကြည့်လိုက်မိန်းမတွေဥဆောင်တဲ့ခေမိုးလင်းသွားရင်ကြောက်တယ်သူများကိုပေးရတော့မယ်အမေတို့ရောင်းလာနေပေးတာနဲ့မမျှဘူးဆိုတော့မိန်းမခြုံပြောလိုက်လေမိုးလင်းမှာလည်းကြောက်တယ်မိုးချောက်မှာလည်းကြောက်တယ်မိုးချောက်မှာလည်းကြောက်တယ်ညပတ်ကျလိုက်ချီးရတာ17နှစ်17နှစ်တော့မပြန်ဘူးကြောက်နေပြီမယ်လေအမေတို့ကဘာလဲဆိုတော့ဒီအစိုးရနဲ့မပတ်သက်ဘူးကဘာပေးရန်ကြောက်ဖြစ်တယ်ဟုတ်တယ်နော်ကဘာပေးကြောက်ကပ်ပေးကြောက်ဖြစ်တဲ့အတွက်မိန်းတန်းအဲ့တော့အမေတို့ကအလောက်ပဲစိတ်ညစ်ပါသေးဟိုတနေ့ရမှာမဲကိုပိတ်တော့မယ်သွားကြည့်တယ်အမေတို့ရနဲ့ပါတာမပါတာအမားဖြစ်တဲ့အတွက်အမေတို့ပြန်ပြင်ခဲ့တယ်အမေသားကအဓိကအမေကိုပဲထဲမှာအမေသားကလေအမေသား28နှစ်ရှိပါ28နှစ်သားကြီးရသွားကြည့်တယ်အမေတို့မဲကိစ္စနာမည်တွေပါတာဝါကြည့်တော့မှားနေတော့အကုန်လုံးအိမ်ကိုညီမတွေရောအမေတို့ကပြန်ခေါ်ပြီးတော့အကုန်ပြန်ဖြည့်
မားဖြစ်နေတဲ့နေရာအမှန်ဖြစ်ရစိတ်ညစ်ပါစေမင်းတို့ကအမေပဲသားလေးတွေကလည်းအမေရှိမှဖြစ်အဖေနဲ့အမေတော့အိမ်မှာဖေးတယ်အဖေရှိတယ်အမေရှိတယ်အဖေကလုံချုံမှုမပေးနိုင်ဘူးလေအမေရှိတော့ပေးနိုင်တော့အမေတယောက်တည်းကလုံချုံမှုဒီသားတွေကိုပေးထားတာသား28နှစ်ရှိပြီမေတို့ဈေးသက်ပိတ်တဲ့တစ်လုံးမမခိုင်းဘူးပိတ်တဲ့တစ်လုံးမမခိုင်းဘူးအမေတို့ကသားသမီးတို့ကြောက်ကြောက်မမနဲ့ကောင်းကောင်းမမထားတယ်အမေတို့အကျွေးပတ်နေတယ်ဒါမှမဟုတ်သားသမီးတွေရောက်လာတော့ကျွဲပတ်တယ်လို့မထင်ရဘူးမေတို့ကတော့ကျွဲပတ်နောက်ွယ်ရမှာအမေငိုတယ်ပတ်စံနေလိုက်ချီခါကြရင်အိုးတန်တဲ့ကဆိုရင်အမေယထာသံမကြောက်ယထာတိုက်တော့မလို့အဲ့ဒါအကျွဲတွေပတ်ပြီးတော့မိုးတွေရရွာယထာလမ်းအောင်ဖြတ်တာယထာသံမကြောက်အမေကငိုပြီးတော့ဖြတ်သွားတာဒါမှမဟုတ်သားသမီးတွေအမေကမပြောဘူးအမေသားသမီးတွေမပြောဘူးအမေရဲ့မြေတားအဲ့လိုမိဘမြေတားဆိုတာအဲ့ဒီလောက်ကြီးမားခဲ့လို့အမေကတော့အမေပဲဘယ်ဘဝကိုပဲရရအမေပဲအမေရှိမှဖြစ်မှာအမေမိုးတော့လူဖြစ်တာအမေပဲအဲအခုကျွန်တော်တို့တော့ဒီဈေးထဲမှာတော်တော်များများကြားရတာပြီးဈေးတဲ့အများစုအတုံးလုံးကြောင့်ဒုက္ခရောက်နေတယ်ပေါ့နော်အဲဒီအခုဖြစ်ပေါ်နေပြဿနာနဲ့ပတ်သက်ပြီးအန်ဒီတို့အနေနဲ့ဘလို့ဖြေရှင်းရင်ကောင်းမယ်လို့ထင်တယ်ဘလို့ဖြေရှင်းရင်ကောင်းမယ်လို့ထင်တယ်မြတ်မြတ်တတတိုးလေးကိုဖြေပေးမယ်လို့ရှိရင်ပေါ့မြတ်မြတ်တတတိုးလေးကိုဖြစ်စေခြင်းလေအခုကမမြတ်မတတိုးတွေဖြစ်နေတဲ့အတွက်တပတ်ကကမ်းပြိုသွားတယ်တပတ်ကတောင်ထွန်းသွားတယ်အန်ဒီတို့ကပြောမယ်ဆိုကမ်းပြိုတယ်ပေးစားတဲ့လူကတောင်ထွန်းသွားပြီပေးစားတဲ့လူကနည်းနည်းလေးကပေးစားရင်ကတောင်ထုံးပြီးတော့ကားပိုင်အိမ်ပိုင်တိုက်ပိုင်ဖြစ်သွားပြီအန်တီတို့ကတော့ကမ်းပြောသွားပြီကမ်းမမြင်လမ်းမမြင်တကယ်ဖြစ်သွားတာဒါအခုလက်ရှိဖြစ်နေတဲ့လူတွေအန်တီတို့ကဒုက္ခရောက်တယ်အန်တီတို့ကတကယ်ဒုက္ခရောက်နေတာတကယ်ဒုက္ခရောက်နေတာရောက်နေတဲ့အတွက်ကိုကံတင့်မြတ်သာအတိုးလေးနဲ့ပဲအစဉ်ပြေတဲ့အတိုးလေးနဲ့မြတ်မြတ်တတအတိုးလေးနဲ့ဖြစ်စေချင်အဲ့ဒါမျိုးလေးရရင်တော့အန်တီတို့လည်းအစဉ်ပြေမှာပေါ့နော်အဲ့ဒါလေးပါပဲဖြစ်စေချင်ဟိုနိုင်ငံတော်မှာကြီးအခုချီးနေတယ်ပေါ့ငွေရှင်တွေအဲ့လိုမျိုးလေးတွေပေါ့ဟေ့ချီးတဲ့လူကတော့ချီးမိတာပဲဟိုတူးလည်းချီးမိတယ်မရှိတော့ဒီတူးလည်းချီးမိတယ်ပေါ့ဒါပဲနဲ့လို့ပြန်ပေးဆက်နိုင်ဖို့အန်ဒီတို့ဘက်ကလိုအပ်တယ်ပေါ့နော်အဲ့အတိုးတက်တက်တတာလေးနဲ့အန်ဒီတို့ကိုမြတ်မြတ်တတာလေးနဲ့ပေါ့နော်ချီးဖို့အစဉ်ပြေအောင်အကူအညီပေးနိုင်ဖို့ပေါ့ဖွဲ့စည်းတွေကိုပေါ့လိုအပ်တယ်ပေါ့နော်အန်ဒီတို့အတွက်မှာတော့အပြင်ဘက်မှာချီးတာတွေကြတော့အန်ဒီတို့ကအတိုးတွေကြီးတယ်လေကြီးတဲ့အခါကျတော့အဲ့လိုပြန်မပေးနိုင်တာတွေပေးနိုင်တာတွေနဲ့ရှိတဲ့အခါကျတော့အန်ဒီတို့အပေါ်မှာအတိုးတွေနဲ့အရင်နေနဲ့ပေါင်းရင်ယူတာအရင်ကနေပြီးအတိုးကများနေတယ်အဲ့ဒါတွေအန်ဒီတို့မပေးဆက်နိုင်တဲ့ခါကျတော့ယုံနေမှာအတိုင်ခံရတယ်တရားစွဲခံရတယ်အခုလောလောဆယ်လည်းအန်ဒီကအမှုဖြစ်နေတယ်အဲ့ဒီကိစ္စတွေနဲ့ပေါ့တိုးကိစ္စတွေနဲ့ဘယ်လိုလဲအန်ဒီတို့အရင်ဒီစိတ်ချတာကြောရက်တော့ကြာကြောရက်ကြည့်ကျေးဇူးတင်ပါတယ်သားရယ်အကုန်လုံးကျေးဇူးတင်ပါတယ်ဒါဖြည့်ပေးတဲ့အတွက်ယင်နေကဖွင့်ပြောဟတဲ့ဇကားတွေအကုန်ပြောရတဲ့အတွက်သားတို့အုပ်စုလည်းကျေးဇူးတင်ပါတယ်အန်တီတို့အခက်ခဲတွေကိုလာရောက်မေးမြန်းတဲ့အတွက်တော်စလားချန်တယ်ကိုအန်တီတို့ကျေးဇူးအများကြီးတင်ပါတယ်အနုပညာရှင်တွေရဲ့သတင်းဦးသတင်းသူတွေကိုအချိန်ကြီးတပင်းကြီးသိရှိစေနိုင်မှုတော်စတာချန်နယ်ရဲ့ Facebook page ကို Like and Follow လုပ်ပါတော်စတာချန်နယ်ရဲ့ YouTube channel ကိုတော့ subscribe လုပ်ထားပေးပါခင်ဗျာ